အမျိုးသားညီညွတ်ရေးအစိုးရ NUG အနေနဲ့ကချင်လွတ်လပ်ရေးတက်မတော် KIA နဲ့အပြည့်အဝပူးပေါင်းဆောင်ရွက်ဖို့အစဉ်တစိုက်ကြိုးစားအားထုတ်နေတယ်လို့ဧပြီ2ရက်နေ့ကပြုလုပ်ခဲ့တဲ့ NUG ရဲ့အစိုးရအဖွဲ့အစည်းအဝေးမှာယာယီတမတဒူဝါလက်ရှိလကပြောကြားလိုက်ပါတယ်မြန်မာနိုင်ငံမြောက်ပိုင်းဧရိယာတစ်ခုလုံးရဲ့တော်လှန်ရေးတပ်ဦးဖြစ်တဲ့ကချင်လွတ်မြောက်ရေးတက်မတော် KIA ရဲ့လက်ရှိခုခံတော်လှန်ရေးစစ်ရလဒ်တွေဟာများစွာအားရကျေနပ်ဖွယ်ကောင်းတာကိုထင်ထင်ရှားရှားမြင်တွေ့နေရတယ်လို့ယာယီတမတကဆိုပါတယ်လက်ရှိတီစဲအခင်းအကျင်းမှာຫນွေဦးတော်လှန်ရေးနဲ့တိုင်းရင်းသားလွတ်မြောက်မှုတော်လှန်ရေးတွေဟာတသားတည်းပေါင်းစည်းနိုင်ခဲ့တာကိုလက်ကမ်းကြိုဆိုတယ်လို့လည်းသူကပြောပါတယ်။နောက်လာမယ့်2025ခုနှစ်မှာမျှော်မှန်းနိုင်မယ့်တော်လှန်ရေးရလဒ်တွေကိုအခုအချိန်တည်းကဂွင်းဆက်မိမိစနစ်တကျတည်ဆောက်ထားဖို့လိုကြောင်းလဲယာယီတမတကပြောပါတယ်။ပြည်သူလူထုအလုံးမှာဝန်ထုပ်ဝန်ပိုးကိုယ်စီရှိနေကြတာကိုအလေးနက်ထားသိရှိရန်လိုကြောင်းမဟာဗျူဟာစဉ်းစားချက်တွေဟာလူတို့ရဲ့ဘေးဒုက္ခတွေကိုရောပါတတ်တာစေဖို့အဓိကစဉ်းစားရမှာဖြစ်သလိုလူတို့ကိုအမြဲတမ်းဒုက္ခပေးနေတဲ့ဆက်ရနာရှင်စနစ်အမြင့်ပြတ်ချုပ်ငိမ့်ဖို့အတွက်လည်းအဓိကစဉ်းစားရမှာဖြစ်ကြောင်းယာယီတမတားကပြောကြားခဲ့ပါတယ်။နိုင်ငံတဝန်းမှာတော့မြန်မာပြည်သူတွေဟာဆက်ရနာရှင်စနစ်မြမမြေပေါ်မှာအပီးတိုင်ချုပ်ငိမ့်ရေးနဲ့ Federal Democracy တည်ဆောက်ရေးအတွက်ငြိမ်းချမ်းစွာဆန္ဒပြတဲ့လူတို့တပိတ်တိုက်ပွဲတွေကိုတိုင်းဒေသကြီးနဲ့ပြည်နယ်တွေအနှံ့အပြားမှာပြုလုပ်နေကြသလိုဒေသခံပြည်သူကာကွယ်တပ်တွေတိုင်းရင်းသားလက်နက်ကိုင်တပ်တွေနဲ့စစ်ကောင်စီတပ်တွေအကြားတိုက်ပွဲတွေပြင်းထန်နေပါတယ်။ KIA ဟာမတ်လ9ရက်မှာထိုးစစ်အရှိန်မြင့်တင်ပြီးစစ်ကောင်စီတပ်စခန်းအများအပြားကိုတပြိုင်တည်းတိုက်ခိုက်ခဲ့ရာနေစဉ်နဲ့အမျှတပ်စခန်းများတပ်ရင်းဌာနချုပ်များဗျူဟာကုန်းများကိုသိမ်းပိတ်နိုင်ခဲ့တာဖြစ်ပါတယ်။မတ်လ9ရက်မှာဧပြီ1ရက်နေ့အထိတပ်စခန်းကြီးငယ်60ကျော်ကိုသိမ်းပိုက်နိုင်ခဲ့ကမြစ်ကြီးနားဗမော်လန်ဗမော်လွယ်ကျဲလန်းတို့ကိုထိန်းချုပ်ထားနိုင်ပြီလည်းဖြစ်ပါတယ်။တရုတ်နဲ့ကုန်သွယ်ရေးအရအရေးပါတဲ့ကချင်ပြည်နယ်ဗမော်ခရိုင်မုံမောက်မြို့နယ်မှာရှိတဲ့တပ်တန်း80ခန်းရှိတဲ့စိန်လုံစစ်ကောင်စီဗျူဟာတပ်စခန်းကြီးကိုလည်း KIA နဲ့ပူးပေါင်းတပ်ဖွဲ့တွေကဧပြီ1ရက်နေ့မနက်ကတိုက်ခိုက်သိမ်းပိုက်နိုင်ခဲ့ပါတယ်။ဒါအပြင်ကချင်လွတ်လပ်ရေးအဖွဲ့ KIA အပါအဝင်ကရင်အမျိုးသားအစည်းအရုံး KNU ကရင်ဤအမျိုးသားတိုးတက်ရေးပါတီ KNPP နဲ့ချင်းအမျိုးသားတပ်ဦး CNF စတဲ့အဖွဲ့လေးဖွဲ့ပါဝင်တဲ့ K3C မဟာမိတ်အဖွဲ့ဟာပြီးခဲ့တဲ့ရက်ပိုင်းကပဲအမေရိကန်နိုင်ငံသားဌာနအတိုင်ပင်ခံ Derek Chollet နဲ့တွေ့ဆုံထားတာလည်းဖြစ်ပါတယ် K3C မဟာမိတ်အဖွဲ့တွေနဲ့အမျိုးသားညီညွတ်ရေးအစိုးရ NUG တို့ဟာဆက်ရနာရှင်စနစ်ချုပ်ငိမ့်ရေးနဲ့ Federal Democracy ပြည်ထောင်စုတည်ဆောက်ရေးအတွက်ဘုံသဘောတူညီချက်တွေကိုပြီးခဲ့တဲ့ဇန်နဝါရီလ31ရက်ကထုတ်ပြန်ထားတာဖြစ်ပါတယ်